အာဒီကမှာကျတော့မေသူကျော်ဆိုတဲ့မိကလေးပေါ့နော်ကိုမြင့်မြတ်နဲ့အတွဲပေါ့ပြီးတော့ကိုဂျိုကြီးနဲ့ပေါ့နော်လို့ကိုဂျိုကြီးရဆိုတစ်ခါတက်ကြိုက်တယ်ဆိုတော့လည်းအဲ့နှစ်ယောက်ကိုလည်းလည်း player ပုံစံလေးပေါ့ခက်အေးအေးလေးနဲ့ကစားတော့တယ်ပေါ့နော်အာအဆုံးမှာပဲစူမမို့ချားဇက်ကောင်နေပေါ့နော်ချားဇက်ကောင်နေမှာလည်းအဲ့လိုအရှုပ်ထွေးလေးရှိတာရည်ရရှိရအများကြီးပါပဲဒီဒီကားလုံးဟိုခြုံငုံမျိုးကြည့်လိုက်တော့အားလုံးက player တွေပဲအာဥစ္စာကတော့ဆိုတော့ဘာမှအလုပ်လုပ်တဲ့ကောင်မလေးပေါ့နော်ဒါပေမဲ့သူကမင်းသားရဲ့အမျိုးမျိုးတော့ရိုးပုံဂျူပန်လေးရဲ့အဲ့လိုပုံစံလေးပေါ့နော်အဲ့လိုကာရက်တာဟာအဲ့လိုမျိုးအရန်ကြီးဟိုအစင်ရှုပ်သွားရင်လေးကိုခုနသိမ့်မလိုက်ဘူးပေါ့နော်သူကငိုရက်ထွားရဲဆိုတော့ပို့ပြီးတော့ဟိုထွားသွားစီရပေါ့နော်ဟိုအဲ့လိုမျိုးဖြစ်သွားမှဆိုတော့အဲ့ဒါမျိုးရှောင်းအဲမြန်မာဝတ်စုံတော့ဝေးရတာပို့ကြိုက်တယ်ဟိုသူနဲ့လည်းလိုက်တယ်လေအဲကြိုက်တယ်မြန်မာဝတ်စုံတော့ဝေးရတာပို့ပြီးတော့တိုင်းတော့မလုပ်ပါဘူးလိုပဲကိုကိုကိုဝါလာပြီးချင်းဆိုအမြဲပြောနေကြလေဟိုလမ်းလျှောက်တယ်ပြီးတော့အစားရှော်တယ်အဲ့လောက်ပါအစားရချိန်တော့ချိန်မှုတယ်ဒါပေမဲ့အဲ့လိုချိန်နိုင်ဟိုကာရက်တာကမလိုက်တော့ဘူးလေဟိုပြန်ပြီးတော့အယောင်ပြန်ဆိုးပါအောင်ဆိုရင်သဖြင့်လဲပြက်စီရဲဟိုခဏခဏကြာတော့လဲမကောင်းတော့အားကြောင့်မို့လဲနောက်ပိုင်းမဆိုးဖြစ်တော့ဆိုတော့တချင်းနေကြည့်ရဲနောက်ပြီးတော့တချင်းနေနားထောင်နေပေါ့နော်ပြီးတော့ရုပ်ရှင်ကြည့်ရဲအဲ့ဒါတော့အဓိကပဲ Facebook တွေပါတုံးနေဆိုတော့တစ်ခါကျလဲ Fanny ပေါ့နော် Fanny နဲ့စကားပြောဆိုရဲဟိုကြည့်ထဲဝင်ပြီးတော့နော်အဲ့လိုမျိုးတော့ပဲအဓိကတုံးနေတယ်တီတီငင်ငင်နဲ့ Smack ဖြစ်တဲ့ပုံစံမျိုးပဲကြိုက်တယ်ရှိုင်းလိုက်ကြိုက်ကိုထက်လှနေလို့မကြိုက်တာမဟုတ်ဘူးအဲ့လိုအရန်လာအရန်ချော်ကမလေးရကြတယ်ဆိုမကြိုက်တော့အဓိကတော့ကိုဘဝအတွက်လက်တွဲဖို့ဆိုရင်တော့ကိုကိုနားလည်နိုင်ရမယ်ကိုမိသားစုနားလည်နိုင်ကိုအလုပ်ကိုနားလည်နိုင်အဲ့လိုမျိုးပဲလက်တွဲပြပါပေါ့နော်ဒါကတော့ကိုရွေးချယ်မယ်ဆိုရင်ပေါ့သတင်းချုပ်မှတ်တရဆိုတော့ဘာမှမရှိပါဘူးငယ်ငယ်တော့ဆိုရင်တော့သတင်းချုပ်ကြောက်ပြဲဆိုခီးရသွားရပေါ့ဒါတော့ပါပဲအခုနောက်ပိုင်းကတော့ကားရိုက်တယ်ပေါ့နော်ရုပ်ရှင်ရိုက်တယ်အနုပညာလုပ်တယ်လုပ်တယ်ဒီလိုပါပဲအဲ့လိုတော့တစ်ခါမှတော့မလျှောက်ဘူးဒါပေမဲ့ဟိုရှက်တိကျင်တယ်ဒီနေ့တော့သွားမလားမသိဘူးငါမုတ်တီစားမှာပေါ့လူကျင်တိုင်းရှောက်ဝယ်မယ်ပြဆော့မယ်အကုန်ကြောက်တယ်ဟွာမွေလည်းကြောက်တယ်နောက်တီကောင်လို့ပေါ့အဲ့ဒါမျိုးလေးရှက်ကြောက်ကြွတ်ကြောက်တယ်အသိကြောက်တယ်ဒီလိုလဲအိမ်မှာခွေးလေးတွေ73កောင်ရှိ73កောင်ဆိုတော့ဘာကိုအိမ်မွေးခွေးလေးမွေးထားတာရောနောက်ပြီးတော့ဟိုစုအကိုဆိုရယ်လေဟိုခီးသွားနေမှာလမ်းမှာခွေးလေးပောက်စာလေးကလည်းမကူတတ်လို့ဆိုပြီးတော့ခေါ်လာအဲ့ဒါလေးမွေးပြီးတော့အိမ်မှာထားတော့ရောင်ကြီးနေပြီအဲ့လိုမျိုးလေးလည်းရှိရယ်နောက်ပြီးတော့စစ်ကားသွားရိုက်တယ်စစ်ကိုမွေးတိုက်ခဲ့ပြီးစစ်ကားလေးသွားရိုက်တော့အဲ့စစ်ဘာထူးမှာဗောနော်အဲ့မှာအဲ့စစ်တဝင်းเนี่ยခွေးလေးပောက်စာလေးအားလေးတကောင်ယူလာလာပြီးတော့မွေးထားတာရှိတယ်အဲ့လိုမျိုးလေးဗောဆက်ခွေးချက်တက်တော့ဒီအခုကတော့မောင်တိုက်ဆိုရုပ်ရှင်သားယူရိုက်နေတယ်ဒရိုက်တာကတော့မချိုဘူးဗောနော်ကိုကျော်ကျော်ဘူရဲ့ပိုက်တကွန်ရဲ့လည်းရိုက်နေတယ်အဲဒါပြီးသွားရင်တော့ဒီ player ဆိုရုပ်ရှင်သားရိုက်မယ်အပြီးသွားရင်ဆိုစုံစည်းခွင့်ဆိုရယ်ဇလန်တွဲလေးတစ်ခုရိုက်မယ်ပြီးသွားရင်လည်းရုပ်ရှင်သားလေးတွေရိုက်ဖို့ရှိပါတယ်